အားလုံးပဲမင်္ဂလာပါလို့ဒီနေ့ပေါ့နော်ဒီကိုဆယ်မှာလည်းလုပ်နေတဲ့ဒီ budgeting နဲ့ပတ်သက်တဲ့ course လေးပေါ့နော် V4 ရောက်နေပေါ့ဒီပတ်မှာတော့သူအဓိက scheduling နဲ့ပတ်သက်တာကိုအသေးစိတ်ပြောရမယ်ပေါ့နော်ဒီ network diagram တွေကိစ္စပြောမယ်ပြီးရင် critical path ကိစ္စတွေနည်းနည်းပြောရမယ်ပေါ့နော်အဲ့ဒါတွေကဒီကို timeline ဆိုတဲ့ခါကျအရင်အရေးကြီးရဆိုတဲ့သဘောလေးပေါ့ပြီးရင်ဒီ leak lag ဆိုတဲ့ကိစ္စတွေပါနည်းနည်းသူပြောမယ်ဆိုတဲ့သဘောလေးရှိရပေါ့နော်ခုနတိုင်းပဲဗီဒီယိုလေးတူကြည့်မယ်ပြီးသွားရင်တော့ဒီ electro project နဲ့ပတ်သက်တဲ့ဟာလေးအသေးစိတ်တော့ဖတ်ကြမယ်ပေါ့နော်ကဲပါသွားအောင်ဗီဒီယိုလေးကိုနော်ကဲပါစပါတော့မယ် There's also the relationship between two pieces of work. What does it mean to say a schedule is realistic? After all, there are probably plenty of times when you are given imposed deadlines. Then you and your team work diligently to make the date. A realistic schedule has the detailed information about the work completed. Activities are sequenced in the right order. Realistic schedule can be accomplished given the availability of resources. It enhances communication, and it helps create your time-phased budget. We've already discussed making sure that your work packages are decomposed, and we have discussed estimating, both important steps in the creation of your schedule. To move forward with your schedule, you need to consider in what order does the work occur. You need to sequence your activities. Some pieces of work happen in a certain order because it's mandatory that they do so. For example, if you're building a house, you cannot paint the walls until those walls are actually standing. Some activities happen because we like to do them in a certain order. This is what is called a discretionary dependency. There are also times when you have to do something in a certain order because it is an external dependency. In other words, some agency from outside the project decides when it happens. If we are building a house, we will be subject to inspections and certifications by external agencies. They will set the date and time when they will conduct their review based on our progress. It is important to know if you are performing work in a specific order because it is mandatory, discretionary, or due to some external agency. That way, if you find it necessary to make changes to the sequence of the work, you know if that's even possible to do. Now, beyond mandatory, discretionary, and external, there's also the relationship between two pieces of work. So going back to our human resources process redesign, let's say we develop online modules and review online modules. If develop online modules must be 100% completed before review online modules can begin, that is called a finish to start relationship. Develop online modules is the predecessor, and review online modules is the successor. If develop online modules needs to finish before review modules can finish, that is called a finish to finish relationship. If you decided that develop online modules can start and then review online modules can start, that would be a start to start relationship. Another less common type of relationship is start to finish. What does all that matter? This helps to define your schedule, and the amount of time it takes for two activities in a start to finish relationship is different than if those two activities were in a start to start relationship. The most common is the finish to start relationship. In fact, most project scheduling software tends to default finish to start unless you tell it otherwise. Sometimes, in addition to the relationship, you might use either a lag or a lead. A lag adds time between activities, and a lead decreases time between those two activities. Perhaps there needs to be a break between two activities, which would otherwise use a finish to start relationship. Maybe there's a 3-day break. In that case, you would use a lag of 3, and then the successor task would start 3 days after the predecessor completes. Maybe the opposite is true, and the successor can actually start before the predecessor. You use a lead. A lead of -2 means that the successor can actually start 2 days before the predecessor completes. Use them very carefully. Scheduling software takes the information you provide and works to create a schedule. It's only as smart as you allow it to be. You need to understand the work. You need to create the estimates, and you need to define the correct relationships between the pieces of work or activities. The software
is going to do whatever you tell it to do. What we're going to do right now is take a look behind the scenes at what your scheduling software calculates as it's creating your schedule. We are going to use an approach that's called the critical path method. Using the proper sequence of the activities and the duration for each activity, you will see how your schedule is calculated. Whether you know it or not, when you enter activities into your scheduling software and you enter relationships for those activities, your scheduling software is creating what is called a network diagram. It's a flow chart of the work. There are some terms for you to know. ES is equal to early start. This is the earliest an activity can start. EF, early finish. The earliest an activity can end. LS equals late start. The latest an activity can start without causing delays. LF is late finish. The latest something can finish without causing delays. FL or SL equals float or slack, and it's the amount of time an activity can be delayed without delaying the project finish date. All of these are calculated by your scheduling software. Right now, you're going to see how. To determine the early start and early finish, we conduct what is called a forward pass. This means starting at the left-hand side of the network diagram, the first activity or activities, and progressing to the last activity or activities. On the first activity or activities, because there could be more than one task which occurs at the start of the project, the early start is 1. The project begins on day 1. To calculate your early finish, you take your early start and you add your duration and then subtract 1. EF, or early finish, is equal to your early start plus duration minus 1. Now you move along the network diagram and you are ready to calculate the early start of the second activity or activities. The activity or activities, which are the successors to the first ones. The formula for this is early start is equal to the early finish of the predecessor plus 1. Okay, why the adding of the 1? And why was 1 subtracted on the early finish of the predecessor? Let's look at it this way. If you start an activity on day 1, and it's a 5-day activity, it doesn't finish on day 6. It finishes on day 5. So watch. I start on day 1, and it's 5 days. I go day 1, day 2, day 3, day 4, day 5. But if I only did day 1 plus 5, I would get 6. Now, something for us to consider. What if an activity has 2 predecessors? If the formula for the early start uses the early finish of the predecessor, then what early finish do you use? What do you think? Use the latest early finish. And you do this because if an activity has to wait for 2 other activities to complete, then it cannot start until the last one finishes. Once you complete your forward pass, you have a potential end date for your project. You have the early finish for the last piece of work to be completed on the project. Now you're ready for your backward pass. You use this to calculate your late finish and your late start. Begin with your last activity. Your late finish for this is the same as your early finish because your project can only end on 1 day. To calculate your late start, use this formula. Your late start is equal to your late finish minus the duration plus 1. Now the late finish for the activity prior to the last activity is late start of the successor minus 1. What should you do if you have an activity with 2 successors? Which late start will you use for your calculation? Use the smallest one. You would not purposely create a situation in which you select the latest finish for your work. You use this information and you complete your backward pass. And then you're ready to calculate your float. And your float is equal to the late finish minus the early finish or the late start minus the early start. Both are going to provide you the same answer. You will notice that some of your activities have 0 float. That means these activities have to occur as planned or you risk running late. If an activity has a value of, let's say, 3, and let's say we're using days, then that means that activity can be delayed for 3 days without delaying the project finish. The activities which have 0 float are on the critical path. Remember, we've been using the critical path method. The critical path is the path which is the maximum amount of time it takes to get from the start to the finish of the project, and therefore it's the minimum amount of time the project will take. It will take at least this much. If an activity on the critical path runs late, the project will be late unless you're able to remedy the situation. It's very important to understand your project's critical path. Keep in mind the network diagram we just created.
doesn't take into consideration holidays or vacation time or resource availability. We're ending our example here, but you would not use what we have to report your project completion date. With all of our planning of scope and schedule and budget, we must also include quality. As the project manager, you're responsible for ensuring that your team creates a quality product or service. You might have a quality manager working with you, but that doesn't mean that you are not responsible. The time to plan for quality is from the start of the project. As you write the charter, you consider what it means to say that your customer or sponsor has accepted your work. As you define your scope, you consider what it means to say that the scope has been completed and that it is of the quality expected by your customer or sponsor. As you create your work breakdown structure, you want to work with your team to define acceptance criteria for each work package. Does someone need to test or review the work package? Does someone need to sign off? These reviews and sign-offs are important parts of the project and should be planned and scheduled and budgeted. Plan for quality control before you need it. Understand what tools and processes are available to you and engage your quality management team from the start of your project. You will be glad that you did. မတ်တော့ LS မေးဖို့မတ်တော့အဲ့လိုတွက်လားအမှန်တိုင်းတကယ်တွက်နေလေသူပြောတဲ့ဟာတွေတော်တော်လေးရှုပ်တဲ့ formula တွေဆိုတော့လေတွက်လားတကယ်အဲ့ဒီ formula တွေသုံးပြီးတော့တွက်ဘူးဟိုမှာ software နဲ့ပဲတွက်လိုက်တာမဟုတ်ဘူးလားတော်တော်များများဒါ software ရဲ့သုံးပြီးတော့တွက်ပါလို့သူပြောရပါတယ်သူ့ရဲ့ဒီ information တွေအများများတယ် early start တို့ earliest finish တို့တော်တော်လေးရှုပ်တယ်ပေါ့နော်ပြောရမယ်ဆိုရင်တော့လေဟိုတကယ်လုံးနေရတဲ့အလုပ်ထဲမှာじゃအဲ့လိုလေ fix တွက်လို့မရဘူး early start တို့ early finish တို့အဲ့လိုမျိုးတွေတွားပြီးတော့လေဟိုဒါကတော့ဒီ task ကတော့ early start လုပ်ကိုလုပ်ရမယ်ဥစ္စာဆိုပြီးတော့တွားပြီးတော့အဲ့လိုပုံတည်တွားပြီးတတ်မှတ်လို့လည်းမရဘူးဘာလို့ဆိုတော့ plan တော့ plan ထားတာပဲပေါ့နော်ဒါပေမဲ့တကယ်တမ်းကြုံလာတဲ့အချိန်ကြတော့ဟိုရှားတဲ့အချိန်မှာဟို plan ထားတဲ့အတိုင်းဖြစ်တဲ့ဟာလည်းရှိရမဖြစ်တဲ့ဟာလည်းရှိရဆိုတော့လေအဲ့လိုမျိုးဆိုတော့အဲ့လိုရောမတွက်ဘူးတော့အချိန်ကလေပြီးတော့ကြတော့ဒိန်းနယ်ပဲအဲ့လိုမျိုးကြာချိန်ရယ် duration ရယ်အဲ့လောက်ပဲတွက်လိုက်တာသူ့လိုမျိုးအဲ့လိုမျိုးကြီးအသေးစိတ်တွေတော့ live မတွက်နေဘူးဒါသူ resource availability ကမပါသေးဘူးเนาะအဲ့ဒါထပ်ပါရင်ဘယ်လောက်တောင် complex ဖြစ်မလဲတော့မသိဘူးပေါ့နော် project manager လေးတနာပါcomplex တော့တော်တော်ဖြစ်အောင်တွက်ရမှာပါဆိုတော့ကိုရီအခုလုံးနေတာကြတော့လေဟို resource ကတော့ကိုက plan ထားတဲ့အတိုင်းပဲဆိုပေမဲ့ဒီ resource ကအကယ်၍မရှိခဲ့ရင်တို့ဘာလို့ဆိုတာမျိုးမတွက်ဖ ೇನೆ ဟို9ယောက် plan ထားရဲဆိုမရှိခဲ့ဘူးဆို9ယောက်မပြည့်ပြည့်အောင်တခြား project ကနေခေါ်ပြီးထည့်လိုက်တာမျိုးလုပ်လိုက်တာဆိုတော့လေဒီမှာလည်းအရင်တဘောကြတကွာဒီ acceptance ကိစ္စပေါ့တခါကျရင် customer ရတယ်သူတို့လိုချင်တဲ့ဟာသူတို့ကဘယ် acceptance state ထိရောက်နေဆိုတာမပြောတဲ့ကိစ္စအရင်ကောင်းရှုတဲ့ကိစ္စ developer တွေအနေနဲ့ဆိုရင်လေတော်လေးရှုပ်ရတယ်ဒီဟာလုပ်ပြီးသွားရင်မဟုတ်ပြန်ပြီးတော့ဒီဟာ forever changes လို့သိတယ်အဲ့ဒါကြီးကတကယ်ကောင်းရှုပ်ဖို့ကောင်းတယ်ဒီဟာ finish လို့ပဲချင်းပြောရမလဲဆိုတဲ့ဟာကြီးကလေအစလုပ်ဖို့ရေးကြည့်လို့မြင်တယ်ပေါ့နော်ဒါကြောင့် customer okay သူပြောတဲ့အတိုင်းလုပ်လိုက်တာပဲဒါပေမဲ့မဟုတ်ဘူးဘာဖြစ်တယ်နင်းတယ်အဲ့လိုမျိုးခဏဖြစ်တာမျိုးကြုံခဲ့ဘူးလို့နော်အဲ့လိုမျိုးဆိုတော့အဲ့ဒီတစ်ချက်တော့သိထားမိ acceptance criteria မစခင်နဲ့စပြီးတော့ဘယ်လိုဖြစ်နေတော့ accepted ဖြစ်ရမယ်ဆိုတဲ့ဟာမျိုးလုပ်တင်တယ်လို့မြင်တယ်ပေါ့နော်ဒီဘာလို့ဆိုနေ review လုပ်ကြည့်အောင်ပေါ့နော်တော်တော်များနားမလဲတော့ခဏထားပါတော့နည်းနည်းနားလေတလောက်ပြောကြတာပေါ့နော်အဓိကဒီ schedule က realistic ဖြစ်ဖို့သူလုံးဝသိချအသေးစိတ်တွက်တာပေါ့နော် realistic schedule တွေကတကယ်6လလောက်ရမယ့်ဟာကို2လလောက်ပဲသွားပြီးသွားခမားပြီးတော့ခမန်းမိတာပေါ့အဲ့လိုဖြစ်ကောင်းဖြစ်နိုင်ဒါကိုယ့်ဘက်ကတော်တော်လေးနားရပေါ့နော်ကိုယ့် team တွေလည်းတော်တော်လေး struggle ဖြစ်မယ်လို့မြင်နေပေါ့ဒီ realistic ဖြစ်ဖို့ကသူကကိုယ့်မှာ detail များရှိတယ်ကောင်းတဲ့ပုံစံမျိုးပေါ့ဒီမှာဆို detail information about the work ဒီဟာမျိုးများရှိတယ်ကိုကဒီ schedule နဲ့ပတ်သက်တာကိုသိချလေး plan ဆွဲလို့ကောင်းနေပေါ့နော်ပြီးတော့ဒီ sequence တွေကိစ္စလေးအရေးကြီးတယ်ပေါ့နော်သူကခုနအိမ်ဆောက်တဲ့ကိစ္စတွေကိုသူ example ပေးထားတယ်ပေါ့နော်ဒီအောက်ခြေကိုအရင်အုံမြင့်ချပြီးတော့မှပေါ်ပထမတော်လောက်သွားဆောက်လို့ရမယ်ပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ပထမတော်လောက်တန်ပြီးတော့သွားဆောက်တာမျိုးကြီးလည်းမဖြစ်သင့်ဘူးပေါ့နော် sequence ကအရေးကြီးတယ်ဆိုတဲ့အကြောင်းလေးသူလည်းပြောရတယ်ပြီးတော့နောက်တစ်ခါဒီကိုယ့်ရဲ့ resource ပေါ့နော်ကိုကမှန်တယ်မြန်ဆန်ပေးချင်တယ် resource မရှိဘဲနဲ့မြန်ဆန်ပြီးဖို့ဆိုတာတကယ်သူများတွေ overwork လုပ်ခိုင်းမှဆိုတာကြီးကလုပ်ချင်တယ်လို့ရှိအောင်မှရှိမှာလေဟုတ်တယ်တော်တော်များတော့ဘယ်သူမှ overwork ဖိမလုပ်ချင်တာမျိုးများပါတယ်အဲ့ဒါ resource လည်းရေးပါတယ်ပေါ့နော်ဒီကိုကဒီ timeline ရှိရောသူ communicate လုပ်ရတယ်နည်းနည်းလွယ်မယ်လို့မြင်တယ်ပေါ့နော်ကိုကဒီ debate ထဲမှာတော့ဘယ်အထိတော့ဘယ် module တော့ပြီးအောင်လုပ်ကြမယ်ဘယ်လိုမျိုးလဲဆိုကို team member နဲ့လည်း communication ကောင်းမယ်လို့တော့မြင်တယ်ပေါ့နော်ပြီးတော့ဒီ budget ကလည်းဒီ human power တွေပါမယ်ပြီးရင်တခြား
တခြားလေးပါမယ်ဆိုတော့ဒီအဓိကလူဦးစားပေးထားတာဆိုတော့ပေါ့နော် IT project တွေတော်တော်များများလေဆိုတော့ time base ဆိုတာပို့ပြီးတော့အခြေကြတဲ့ budget ရှိ schedule လို့ပြောလို့ရတယ်ပေါ့နော်အဲ့ဒါလည်းသူက budgeting လုပ်တဲ့နေရာမှာဒီ schedule ကနည်းနည်းပဲအချိန်နည်းနည်းပဲကြာတယ်ဆိုရင်နည်းနည်းပဲပေါ့နော်အများကြီးဆိုရင်အများကြီးပေးရမယ်ပုံစံမျိုးလေးပေါ့ဒါကတော့နည်းနည်းနားလေရလွယ်ပါတယ်အရန်ခတ်တယ်လို့မမြင်ဒါကတော့ရုပ်တိရှိတယ်ပေါ့နော်schedule က realistic ဖြစ်နိုင်အကောင်းဆုံးပေါ့အားလုံးအတွက်လည်းနှစ်ဖက်အတွက်ဝင်းဖြစ်မယ် scenario လိုမျိုးလို့ထင်တယ်ပေါ့နော်ဒီမှာတော်များဒီ discretionary dependency ဆိုတဲ့ကိစ္စပေါ့နော်သူကပြောချင်တာဒီဟာလေးမှတ်တော့ဒီဟာဘယ်လိုမျိုး define လုပ်လဲပုံမှန်ကလေဒီမှာ3ခုလို့သူပြောပါဒီ mandatory ရဲ့ external တော့လည်းနားလေဒီ discretionary ဆိုတာကြီးကသူပြောချင်တာတိတ်ပြီးတော့တိတ်နားမလဲဘူးပြောချင်တာဘယ်လိုမျိုးဟာမျိုးပုံမှန်ကြုံရမယ်ထင်တယ်အဲ့တခုခုလေးမျက်စိထဲမှာမြင်သာနေတာရှိတဲ့ example လေးပါလေးရှိတာဒီ discretionary ဆိုတဲ့ကိစ္စအဲ့ဒါ Google မကြည့်တာမျိုးတိတ်မသိဘူးခဏလေးเนาะအဲ့ဒါလေးကိုဘယ်လိုဥပမာပေးရမလဲတစ်ချက်စဉ်းစားလိုက်အောင်မယ် discretionaryသူဒီမှာသူရှင်းပြထားတဲ့ပုံစံအရာဆိုလို့ရှိရင်လေဟို some activities happen because we like to do them in a certain order ဟိုကိုရီးယားအဲ့ဒီဥစ္စာတွေကိုပေါ့နော်ဒီအစဉ်အတိုင်းပေါ့နော်ဒီတိုင်းလုံးချင်တာအဲ့လိုလုံးချင်တာဖြစ်တဲ့အတွက်ဒီ activities ကပေါ်လာရတယ်ပေါ့နော်အဲ့လိုမျိုးပြောရဆိုတော့မှောက်ကအစဉ်တိုင်းမလုပ်လဲရမယ့်ဟာမျိုးပေါ့နော်ဒါပေမဲ့ကိုရီးယားတော့ဟိုတေချာခြင်းလို့အစဉ်တိုင်းလုံးမယ်ဆိုတဲ့ဥစ္စာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တာ哦အဲ့ကြတော့ဥမာလုံးနေရတဲ့ဟာတွေမှာဆိုလို့ရှိရင်ဘယ်လိုမျိုးဥပမာနဲ့သွားပြီးတော့ကိုက်မလဲဆိုရင်တခုခုကိုပေါ့နော်ဥမာတေချာခြင်းလို့ပေါ့နော်ဥမာ user စီကနေပြီးတော့ဟို requirement တခုကောက်တဲ့အခါမှာဟိုကိုရီချမှတ်ထားတဲ့အစင်စင်ရှိမယ်ပေါ့နော်လောက်ရမယ်အစင်စင်ရှိမယ်အဲ့မှာဆိုလို့ရှိရင် user ကနေပြီးတော့ကို requirement တခုပြောလိုက်တဲ့အခါကျလို့ရှိရင်ရိုး normal user ကို direct ပြောတဲ့ requirement ကိုကအဲ့အချိန်မှာတော့နားထောင်ခဲ့မှာပဲဟုတ်တယ်နားထောင်ခဲ့တယ်ဒါပေမဲ့အဲ့ဒီဟာကိုကအဆင့်ကျော်ပြီးတော့သွားပြီးတော့ချက်ချင်းတန်းပြီးတော့ပေါ့နော်ဒီဥစ္စာကိုရေးပေးလိုက်တော့မယ်ဆိုပြီးတော့သွားလုပ်လို့မရဘူးဘာလို့လဲဆိုတော့သူဒီ normal user ကပြောတာဖြစ်တဲ့အတွက်ဟိုဒါကြီးကိုချက်ချင်းလက်ခံလို့မရဘူးသူပြောတာတော့ကိုကတော့သူ satisfy ဖြစ်အောင်လို့ကိုကနားထောင်ခဲ့တယ်ဟိုနားလေအောင်လဲသဘောပေါက်အောင်လဲသူနဲ့ discussion တော့လုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့လိုအနေထားမှာဆိုဘာပြန်လုပ်ရလဲဆိုလို့ရှိရင်သူ့ရဲ့ management team ကိုပြန်ပြီးတော့သူ့ကိုပဲပြန်ပြီးတော့တင်ပြခိုင်းရတာသူပြောတာတော့ကိုကနားထောင်ပြလိုက်တယ်ဟုတ်တယ်ကောင်းတယ်ဒီဥစ္စာလေးကတော့ဟုတ်တယ်သူအကြံဉာဏ်ပေးတဲ့အတိုင်းဖြစ်တင်တယ်ပေါ့နော်ဒါပေမဲ့ချက်ချင်းလုပ်ပေးလို့တော့မရဘူး management team ကိုတင်ပြလိုက်ပြီး management ကလက်ခံနေဆိုမှဒါဒီ changes ကိုပေါ့နော်လက်ခံနေဆိုမှကိုရီဘက်ကနေပြီးတော့ approval letter ပို့လိုက်တော့မှလုပ်ပေးမယ်ပေါ့နော်အဲ့လိုမျိုးအစင်လိုက်ပဲသွားမယ်ပေါ့တကယ်တမ်းကျတော့ကြော်ခွပြီးလုပ်ပေးလိုက်လေရတယ်ဘာမှမဖြစ်ဘူးဒါပေမဲ့ကိုရီးယားဟို make sure ကလုပ်ချင်တာဖြစ်တဲ့အတွက်ဟို dependency လုပ်ထားတာပေါ့နော်ဟိုဒါရှိမှဒါလုပ်ပေးမယ်ဒါမရှိရင်မလုပ်ပေးဘူးဆိုတဲ့ပုံစံမျိုးနဲ့အဲဆိုသူတို့ဘက်က approval letter မရတဲ့၍ကိုရီးဘက်က changes ကိုလုံးဝမလုပ်ဘူးအဲ့လိုပုံစံမျိုးဖြစ်မယ်ထင်တယ်ဖြစ်နိုင်တယ်ဖြစ်တယ်အဲ့လိုမျိုးဆိုရင်ပို့ပြီးတော့အဆင်ပြေပေါ့ဒီမှာဆိုလဲသူကဒီဟာလေးဆိုရင် budget ကိုပုံစံမျိုးလေးက budget approve လုပ်တာစားပြီးတော့ project လုပ်နေပြီးတော့ finish ပုံစံမျိုးလေးသူပြရတယ်ကိုလုပ်ချင်တဲ့ process ပုံစံမျိုးလေးလို့သူပြောချင်တဲ့သဘောပေါ့နော် let's သတိထားမိတာသူပြောတာဒီမှာ dependency 3မျိုးပေါ့နော်ဒီမှာသူပြောတဲ့အထဲမှာတခုကနောက်တစ်ခုက external dependency ကတော့မြင်လာတာရှင်းတယ်ပေါ့နော်ဒါကိုခုနကဒီအိမ်ဆောင်မဲ့နေရာမှာဆိုရင်တော့မှအဲ့လိုမျိုးသူတို့မှာဒီအိမ်နဲ့ပတ်သက်ပြီးတော့ဘယ်လိုရှိနေလဲဘယ်လို quality ရှိလဲဘယ်ချိန်ထိပြရမလဲဘယ်လိုမျိုးဒါ external party တွေ involve ဖြစ်တယ်ပေါ့နော်ဒီမှာသူ outside the project လို့လည်းသူပြောသွားတယ်ဆိုတော့လေဒီဟာလေးကနည်းနည်းအရင်တော့တိတ်မခတ်ဘူးလို့မြင်တယ်ဆိုတော့ဒီ external party ကလာပြီးတော့သူတို့ကဒီနေ့မှဒါကိုလာပြီးတော့လာလုပ်မယ်ဘာလုပ်မလဲသူတို့ကပြောတာဖြစ်တဲ့အတွက်သူတို့ဘက်ကအချိန်ကလည်းရေးပါတယ်ပေါ့နော်အဲ့လိုမျိုးဆိုသူတို့ရဲ့ dependency ကလည်းရေးဒီဟာမျိုးကတော့ရှင်းတိတ်ပြီးတော့မရှုပ်သွားဘူးလို့ထင်တာပဲကို process ကလည်းသူတို့လည်းကိုယ့်ရဲ့ project ကလည်းပြီးအောင်လုပ်ဖို့ဆိုသူတို့လည်းထည့်ပြီးတော့ခေါ်မှရမှာဆိုတော့လေအဲ့ဒါမျိုးလေးကတစ်ခုပေါ့နော်ခုနကတစ်ခုရဲ့ဒီဟာတစ်ခုနောက်တစ်ခုက mandatory ဆိုပြီးအဲ့ဒါတစ်ခုထပ်တွေးလိုက်တယ်ပေါ့နော်၃ခုပေါ့ဒီ mandatory ကသူကမဖြစ်မနေ sequence ပုံစံမျိုးမဖြစ်မနေလိုက်ရမယ့်ပုံစံမျိုးလို့ပြောတာ mandatory မဖြစ်မနေဆိုတဲ့စကားလုံးနဲ့တူတယ်ဆိုတော့လေဒါလေး၃ခုကသူက dependency အနေနဲ့ကြည့်မယ်ဆိုရင်အရေးပါတယ်ပေါ့နော်ဒီ scheduling မှာသူကပြောထားတဲ့ဟာတွေကနောက်တစ်ခုကသူဒီမှာထပ်ပြောတာ relationship ကိစ္စပေါ့နော် relationship တွေကအများကြီးရှိတယ်ပေါ့
သူကဒီမှာ Isabel လေးကဟိုအရင် course တွေမှာလဲဆိုမြင်ခဲ့ဘူးတဲ့ online အတန်းလေးကိုပေါ့နော် module တွေဘယ်လိုလုပ်မလဲပါမလဲကိစ္စပေါ့နော်အဲ့ဒါလေးကိုနည်းနည်း Isabel အနေနဲ့ပေးထားတယ်ပေါ့review လုပ်ဖို့ဆိုရင်ဒါကကိုကဒီသင်တန်းကိုပြီးအောင်တက်ပြီးတော့မှ review ပုံမှန်ပေးရတယ်လေအဲ့လိုဆိုတော့ဒါ finish to start ဆိုတဲ့ပုံစံမျိုးပေါ့တိတ်ပြီးတော့မရှင်းဘူးဒီ relationship ကိုသူတို့ဗမာယူသုံးလဲတော့မသိဘူးပေါ့နော် lesson မောက်ဆိုရင်ခုခဏသူတို့လုပ်နေတဲ့ဒီ network diagram မှာပါတဲ့နေရာမှာယူသုံးမယ်ပြီးတော့ထင်တာပဲပေါ့နော်ဒီမှာဆိုရင် note အရဆိုရင်တစ်ခုနှစ်ခုသုံးခုလေးခုရှိတယ်ပေါ့နော် finish to start ရယ် finish to finish ရယ်ပြီးသွားရင် start to start ရယ် start to finish ပေါ့နော်ဒီဟာလေးကတော့အခုချိန်မှာတော့တိတ်ပြီးတော့နားမလဲဒါပေမဲ့မတ်တော့နားလည်လည်းရှင်းပြအောင်အဲ့လက်ဆိုတော့နားမလဲဘူးပေါ့နော်တိတ်ပြီးဘယ်လိုရှင်းပြမလဲမသိဘူးနားလည်ဝင်ရှင်းပြပါဒီဟာလေးကိုလေဒီ activity ၄မျိုးကိုသူပြောသွားတယ်ဆိုတာလေဟုတ်အရှိရပုံလေးကိုတစ်ချက်ပြန်သွားလိုက်ပါလားဒီဟာကြတော့သူက finish to start relationship ဆိုတာကြတော့ activities A B ပြီးတာနဲ့ချက်ချင်း activity B ကိုစလို့ရတယ်အဲ့နှစ်ခုက parallel run လို့မရဘူးဒါဘာဖြစ်လို့ဆိုတော့ तू ကဒီမှာဆိုလို့ရှိရင် activity A က develop လုပ်တာလी develop လုပ်လို့ပြီးသွားမှ review လုပ်လို့ရမှာဒါ predecessor ဆိုတာအရှိရသွားမယ်သူ successor ဆိုတာနောက်ကလိုက်မဲ့ activities ပေါ့နော်အဲ့ကြတော့ तू က A ပြီးမှပဲ B ကိုစလုပ်လို့ရမှာအဲ့ relationship ကအဲ့ဆိုရင်ဒီဒါ A ပြီးမှ B ကိုလုပ်ပေါ့နော်အဲ့ဒီတိတ်ပဲခုနကနောက်တစ်ခုကကြတော့ finish to finish ကကြတော့နှစ်ခုက parallel သွားလို့ရတဲ့ပုံစံမျိုးနားမလဲနှစ်ခုပဲလို့သွားလို့ရမှာသူတို့က relationship ကဘယ်လိုရှိအောင်မှာဒါမှမဟုတ်လေ if develop online module that needs to finish that before review online module can finish develop online module မအတန်ရန်တိုးသွားတယ်တစ်ချက်တလားမိုက်လေးနည်းနည်းပြတ်သွားတယ် sorry ဒီဟာကြတော့ finish to finish ဆိုတာကကြတော့နှစ်ခုစလုံးကတစ်ချိန်တည်းမှာပြီးရမှာပေါ့နော်ဟိုမှာဆိုခုနဟာကြတော့အရှိတစ်ပတ်တုန်းကကြတော့ develop လုပ်ပြီးတော့နောက်တစ်ပတ်ကျမှ review လုပ်မယ်ဆိုတာမျိုးလဲဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်အဲ့နှစ်ခုကို parallel လုပ်မယ်ဆိုလို့ရှိရင်ကြတော့ activity A နဲ့ B နဲ့ကို parallel လုပ်မယ်ဆိုတဲ့အချိန်မှာဟိုပြီးတာနဲ့အဲ့ activities A ပြီးတာနဲ့ review ကလည်းချက်ချင်းပြီးသွားတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်အဲ့ဆိုလို့ရှိရင်ဘာဖြစ်နေမလဲဆိုတော့ကြာကိုကဟိုအဲ့ဒီနှစ်ခုကလေတူတူအလုံးလုံးနေရမယ်ပုံစံမျိုးဟို develop လုပ်နေတဲ့အဖွဲကလည်းသူတို့ပြီးသလောက်ကိုပြီးရနဲ့ချက်ချင်း review လုပ်ပြီးရနဲ့ချက်ချင်း review လုပ်အဲ့တော့အားလုံးပြီးသွားတဲ့အချိန်မှာဒီဘက်က development ကလည်းပြီးသွားတယ် review ကလည်းပြီးသွားတယ်အဲ့လိုပုံစံမျိုးဖြစ်သွားမှာနှစ်ခု combine လုပ်လိုက်မယ်ဆိုတဲ့ဘောထင်တယ်ကြည်က column parallel run ပြီးတော့မှ ဟုတ်တယ် parallel run ပြီးတော့နှစ်ခု combine ဖြစ်သွားတာအဲ့ကြတော့ finish to finish ပေါ့နော်ဒါကတော့သူတို့နှစ်ခုရဲ့ပြီးတဲ့ဥစ္စာကြီးတူရမှာပေါ့နောက်တစ်ခုကကြာ start to finish that another less common relationship is start to finish ဒါကြီးကကြတော့ तू ကတစ်ပတ်ကြီးလဲသွားတယ်နော်ဟုတ်တယ်တစ်ပတ်ကြီးလဲသွားလုံးဝ cycle experience မရှိအဲ့ဒါဆိုဒီဟာညို့မကြုံခဲ့ဘူးသေးဆိုတော့ experience နေတယ်ဆိုဒီပုံမှာဖြစ်နိုင်တယ်တိတ်ပြီးတော့တိတ်မမြင် start to finish ကဘယ်လိုပုံစံမှာသွားပြီးတော့အကျုံးဝင်မလဲမသိဘူးเนาะ activities A ကနေပြီးတော့အဲ့ဒါတော့ဟုတ်တယ်တိတ်ပြီးတော့မပြောတတ်တော့ဘူးဒီဥစ္စာနောက်မနှက်ဖြန်ကြမှာအသေးစိတ်ပြန်ပြောပြမယ်အဲ့ဒါနည်းနည်းရှာပြီးဖတ်ထားလိုက်မယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မှတ်တော့အကုတ်ပါတယ်နောက်တစ်ခုကြံနေတယ် start to finish ဆိုတခုပြုတ်လိုက်တယ်လက်စုမှာဆိုဒီမှာ the most common ဒါကတော့သူကပုံမှန်အတိုင်းဆိုဒီဟာလေးပေါ့နော် finish to start ကတော့ the most common ပထမဆုံးပြောတဲ့ဟာပေါ့တစ်ခုပြီးမှတစ်ခုသွားတဲ့ပုံစံမျိုးကဒါ most common လို့တော့သူပြောသွားတယ်ပေါ့နော်ခုနပထမဆုံး Isabel ခုနဒီ Isabel သူဘာပြောရတာပါလဲmodule ပြီးတော့မှဟိုဟာဒီ feedback ကိစ္စလုပ်တဲ့ကိစ္စမျိုးသူပြောတဲ့ပုံစံမျိုးဆိုတော့လေ sorry ပါနောက်တစ်ခုသွားအောင်ဟိုဒီမှာဆိုရင် LSD ဒီခုနဒီ lag နဲ့ဒီနှစ်ခုလည်းဆိုတော့ကြောက်ကြည့်နေတာဒီဟာတွေကအမှန်မှန်တော့ဒီ leak နဲ့ lag ကသူကခုနသူမှလည်းရှင်းပြထားတာပါတယ်နည်းနည်းleak ကတော့အမှန်ဆိုဒီ project ကကောင်းနေတယ်ပေါ့နော်အဲ့လိုမျိုးနည်းနည်း start to finish activity relationship မှာတုံးကြရတယ်လို့တော့သူပြောတာခုန start to finish ကပထမဆုံး activity လေးဆိုအဲ့လိုပြောနေပေါ့နော်ဒါကမြန်ဆန်လုပ်နေရဆိုတဲ့ဘောကိုပြောပြီးတော့ဒီ lag ကကြာနဲ့နောက်ကျတဲ့ပုံစံမျိုးပေါ့နော်အရှိဟာနောက်ကျနေဒီလေးဖြစ်နေတဲ့ပုံစံမျိုးလေးပေါ့နော်အဲ့ဒါနည်းနည်းသူ project management မှာပြောတဲ့ဟာလေးပေါ့ဒီမှာဆိုရင် तू ကဒီမှာ break ကိုအနောက်မှာဒီ lag အနေနဲ့ပေါ့ lag ဆိုတာနည်းနည်းခွဲလိုက်အချိန်လေးထားပြီး break ယူတဲ့ပုံစံမျိုးလေး3ရက်ဆိုလဲ3ရက်ပေးလိုက်တဲ့ပုံစံမျိုးလေးပေါ့နော်ဒီပထမ activity ပြီးသွားပြီးတော့မှ3ရက်ကြာတော့မှဒါဒီ activity ကိုစပြီးလုပ်တဲ့မျိုးပေါ့နော်3 day break ဆိုရင်အဲ့လိုမျိုးဟာလေးဆို lag လို့ခေါ်တယ်ပေါ့နော်ဒီလိုမျိုးလုပ်တာရှိတာပုံမှန်ဆိုရင်လည်းဆို lag ယူတာမျိုးတိတ်မတွေ့တော့မတွေ့ပါချက်ချင်းလုပ်ကြတာများပါတယ်ဒါပေမဲ့ break က holiday break တော့ပြီးယူကြတာများမဟုတ်လား
ဒါပေမဲ့အချိန်နဲ့တွက်တဲ့ post schedule တဲ့ခါကျရင်ထက်တွက်လို့လည်းရတယ်ပေါ့နော်အဲ့လိုမျိုးတက်နေတုံးပြီးတော့ schedule လုပ်ခရရတော့စနေတနင်္ဂနွေကတခါတည်းဖယ်ထားပြီးသားဆိုတော့လေ ဘောအဲ့လိုမျိုးဆိုအေးပေါ့အဲ့လို တွက်ခရရတခါတည်းအဲ့လိုစနေတနင်္ဂနွေကိုထည့်မတွက်ဘူးဆိုပြီးတော့ setting လုပ်ထားလိုက်လို့ရတယ်ဟို Microsoft project မှာကြာလေသူကအဲ့ဆိုသူ automatically စနေတနင်္ဂနွေတွေဖယ်ပြီးတွက်သွားအမတို့တုံးတာ Microsoft project management ကိုပဲတုံးတာเนาะ application တွေ ဟုတ်တယ် အမတွေလည်း ဟုတ်တယ်အဲ့ဒါ အမတွေသူက software တွေတုံးလို့ရတယ်ဆိုတော့အဲ့ဒီဟာတွေလည်း software မှာရှိမယ်ထင်တာပဲပေါ့နော်တခုကအဲ့ဒါနောက်တစ်ခုကကျတော့ဒီ leak ကိစ္စပေါ့နော်သူကနည်းနည်းနောက်တစ်ခုစဖို့ဆိုရင်ဒီဟာကိုစောပြီးတော့စလိုက်တဲ့ပုံစံမျိုးပေါ့ earlier ပုံစံမျိုးသွားလိုက်တယ်တော့ကိုအရင်တော့ accelerate လုပ်တယ်ဆိုတော့မြန်ဆန်လုပ်ချင်တဲ့သဘောပေါ့နော်ဒီဟာလေးကိုအရင်ဆိုပုံမှန်ဆိုရက်ကိုသွားပြီးတော့ထပ်လိုက်တာပေါ့နော်ဒီ activities A က9ရက်ပေါ့ activities B ကဟိုနောက်ထပ်ဟိုလောက်ရမှာနောက်ထပ်9ရက်ပေါ့အဲ့မှာမှ तू ကသွားပြီးတော့ကြတော့တကယ်တမ်းဆိုဒီနှစ်ခုကိုကတစ်ခုပြီးမှတစ်ခုလုပ်မယ်ဆို10ရက်ကုန်သွားမှာလीဒါပေမဲ့ဂျားထဲမှာ2ရက်ထပ်လိုက်တော့ကြတော့ तू ကနှစ်ခုပေါင်းမှကွာ10ရက်ပဲကုန်တာတို့ပါတော့အဲ့လိုဖြစ်သွားမှာအဲ့လိုမျိုးလေးပေါ့နော်ဒီဟာတော့ပုံမှန်တော့သုံးကြမယ်ထင်တာပဲပေါ့နော်ဒါကတခါကျရင်လိုရမယ်ရဆိုပို့တွက်တာလည်းဖြစ်ပါတယ်ဟုတ်တယ်လောက်တဲ့သွားဟိုအချိန်မရှိတော့ဘူးဆိုရင်တော့လုံးရတော့တာပဲအဲ့လိုမျိုးလေးရလေထပ်ပြီးလောက်ရတာပဲပုံမှန်တွေ့ရတဲ့ဟာလေးတွေပေါ့နော်ဒီမှာဆိုရင် election နဲ့ဥရဆိုရင်နောက်တစ်ခုကသူ critical path approach ကိုပြောသွားတယ်ပေါ့နော်အဲ့ဒီ critical path ကိုအရင်ဘက်မှာလည်းတွေ့လိုက်သလားလို့ဒီအဓိကသူ network diagram တော့အရင်ပြောလိုက်တယ်ဒီလိုဟာမျိုးကိုအမတို့ဆွဲဘူးလားအမအဲ့လိုမျိုးဟာလေးဆွဲရမဆွဲဘူးနော်တကယ်အပြင်မှာအဲ့လက်ဆိုရုံးမှာလည်းဆွဲရတယ်သတိမထားဘူးဒါပေမဲ့သူတို့ဆွဲရအောင်ဆွဲရသတိမထားမျိုးကိုကလည်းဒီ PM ကိစ္စမလုပ်ဘူးတော့လေဒါလိုမျိုးတော့မစွဲဘူးဒါပေမဲ့လေ तू ကဒီမှာဆိုစဉ်းစားပြထားတာဆိုလို့ရှိရင်ကွာ तू ကဒီခုနပြောသွားဆိုလို့ရှိရင် तू ကလေပထမဦးဆုံးပဲအချိန်စမှာလဲလို့ earlier step တို့ late step တို့လေအဲ့ဒါမျိုးကကြတော့ဟိုဒီလိုမျိုးတော့မစွဲပြင်မဲ့လေစဉ်းစားတာတော့စဉ်းစားရတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ကိုရီးယား timeline ဆွဲလိုက်တယ် timeline မှာတော့ဟိုအတက်နိုင်ဆုံး timeline အောင်ကြတော့ earlier step နဲ့အမြဲတမ်းဆွဲလိုက်တာဆွဲလိုက်ပြီးတော့ကြတော့ကိုယ့်အတာကိုကတော့ဒီဥစ္စာကိုပေါ့နော် plan B အနေနဲ့ကကြတော့အနည်းဆုံးတော့ဘယ်ချိန်မှာတော့စလို့ကိုလောက်ရမယ်ပေါ့နော် timeline ထဲမှာတော့အမြဲတမ်းအစောဆုံးပဲစဖို့အကုန်လုံး step ဒီအကုန်လုံးအစောဆုံးစဖို့ဆွဲထားလိုက်တာပဲဒါပေမဲ့အကယ်၍ဒီနေ့မှမစနိုင်ခဲ့ဘူးဆိုလို့ရှိရင်တော့ဘယ်နေ့မှတော့မဖြစ်မနေစမှဖြစ်မယ်အဲ့ဒါမှမစဘူးဆိုလို့ရှိရင်ဒီ timeline တစ်ခုလုံးကကြပြောင်းပြန်ပေါ့နော်အကုန်လုံးပြန်ပြောင်းရတော့မယ်ဆိုပြီးအဲ့လိုမျိုးကတော့ကိုယ့်ကိုသတ်မှတ်ထားတာလေးတွေတော့ရှိတယ်ဒီလိုမျိုးကြီး document ကြီးဒါမထုတ်တာပေါ့လေရနေဒီ date ဆန်နေဆိုအဲ့လဲဆိုရင်နည်းနည်း skip တယ်ပေါ့နော်သူကခုနကဒီမှာ late start တို့ဒီ float တို့ slack တို့ဒီဟာလေးရာကြာသူ float လေးခုနမတော့ပြောတယ် float လေးတော့ကိုတက်တာမယ်ထင်တာပဲပေါ့နော် float ဆိုတာဒါအပေါ်လိုဆိုတဲ့ဘောလေးဟုတ်တယ်ဘယ်လောက်ဒီလေးလို့ရမလဲ float လို့လည်းစနာနဲ့ slack ကိုတိတ်နားမလဲဘောဒီမှာဘာပြောချင်တယ်မသိဘူး slack ဆိုတဲ့ကိစ္စကြိုးလားဒီလက်စပင်းဆက်ဝင်ကြည့်အောင် slack ဆိုတဲ့ကိစ္စလေးပေါ့နော်ဖြစ်နေနော်ဘာဖြစ်လဲအဲ့နှစ်ခုကအတိတ်ပဲတူတူပဲထင်တယ် flow or slack flow ကတော့ပုံမှန်ဆိုရင်ဒါပိုလိုဆွေးသဘောနဲ့ဘာသာလဲပြန်လို့တော့ရမယ်ထင်တာပဲဘယ်လိုတော့မသိဘူးအဓိကတော့သူကခုနကဒီအမတော်ပြောသွားဆိုဒီ earliest start နဲ့ late start ကဘယ်လောက်กว่าမလဲပုံစံမျိုးပေါ့နော်ဒီ earliest finish နဲ့ late finish ကဘယ်လောက်กว่าမလဲဆိုတဲ့ဟာလေးရှာတဲ့ကိစ္စပါပဲဒီ flow က flow 0ဖြစ်တဲ့ဟာမျိုးဆိုရင် critical path ဆိုတာခုနကသူချက်ပြောလဲတွေ့တယ်ပေါ့နော်တစ်ချက်အော်နောက်တစ်ခါလေး forward pass နဲ့ backward pass အဲ့လိုမျိုးရောတုတ်တာသူကပြောနေတာကွာသူအရင်ဆုံး network diagram ဆွဲလိုက်တယ်ဆွဲပြီးတော့မှရလာတဲ့ value တွေရှိမယ်ပေါ့နော်အဲ့ဒါကသူကforward တွက်တာလည်းရှိမယ် backward တွက်တာလည်းရှိမယ် forward ကသူခုနကပြောတဲ့အတိုင်းသူ +1 ပေါင်းတဲ့ကိစ္စတွေ network ပေါင်းတဲ့ကိစ္စအဲ့ဒါမျိုးလေးတွေပေါ့နော်ဒီကနည်းနည်း detail ဆန်နေဆိုတော့လည်းနည်းနည်း skip ချင်တယ်ဒါလေးကိုစိတ်ဝင်စားဘယ်သူစိတ်ဝင်စားလဲဒီဟာလို့ပေါ့နည်းနည်းတော့မျက်စိတွေတိတ်မမြင်ဘူးမြန်တယ်ဒါပေမဲ့သူကလိုပေါင်းအားလေးဆိုတော့သူကဖြစ်နေလို့ရှိရင်တရက်နှုတ်တဲ့ကိစ္စတွေသူလိတ်ဆိုရင်သူကပေါင်းတဲ့ကိစ္စတွေလားမသိဘူးတစ်ချက်ကြည့်လိုက်အောင်သူလိတ်ကိစ္စကိုပါပြောထားတယ်အားလေး step မှာလည်းပေါင်းထားတယ်လိတ်က1ပေါင်းတာearly step လည်းပေါင်းတာအဲ့တော့ early step မှာကျတော့သူကဒီ early finish processor ဆိုတော့သူကအရှိရ test ကပြီးသွားတဲ့ရက်ကိုတစ်ပေါင်းလိုက်လို့ရှိရင်နောက်တစ်ခုရဲ့စမဲ့ရက်ရောက်မယ်ပေါ့အဲ့ဒါကိုပြောချင်တာတင်တယ်ဒီဘာလို့သူ1ပဲပေါင်းအဲ့ဒါမှ question ရှိရဘာလို့1ပဲပေါင်းလဲတော့ခုနကသူလက်ကရဆိုရင်လက်က1လည်းဖြစ်နိုင်တယ်3လည်းဖြစ်နိုင်တယ်ဟုတ်တယ်ဘာလို့1ပဲပေါင်းနေလဲအဲ့ဒါရ question လေးတစ်ခုရှိတယ်ပေါ့နော်ဘာလို့တခြား number တွေပေါင်းတရက်ပဲကြိုပြီးတော့ပေါင်းထားရတယ်ပေါ့ဒါမှမဟုတ်လေလိုရမယ်က activity တစ်ခုတရက်ပဲပုံမှန်ပေါင်းတာလိုရမယ်ကပဲပေါင်းတာဖြစ်လိမ့်မယ်တကယ်တမ်းကျတော့ပေါင်းကျင်တဲ့လောက်ပေါင်းလို့ရလောက်တယ်အေးမော်နော်ပုံမှန်ဆိုလို့ရှိရင်ပေါင်းကျင်တဲ့လောက်ပေါင်းပါပဲလीနော်အေးလေအဲ့ဒါပဲလုံနေတဲ့ဟွာမှာဆိုလို့ရှိရင်တော့လေအချိန်ကခါကျအချိန်ကလုံးဝအချိန်နေဖို့အချိန်ခါပေါ်မူဒီအများကြီးပြောင်းနေတော့လေပြောင်း
တခါကျရင်ရုံးမှလည်းတခါကျရင်ဒီတလား deliver လုပ်မယ်လို့ပြောရဆိုပေမဲ့လည်းခါကျရင် external factor တွေပါလာတဲ့ခါကျရင် reason good reasoning ရှိနော်ကိုနည်းနည်း delay လုပ်လို့ရတဲ့ဟာမျိုးလေးရှိကောင်းရှိမှာပဲလीဟုတ်တယ်ဟုတ်အဲ့လိုမျိုးလေးဆိုတော့ဒီ1မဲ့ပေါင်းတာကတော့နည်းနည်းတော့တစ်မျိုးလေးပဲပေါ့နော်ဒါပေမဲ့အကောင်းပါလေဆိုတော့1မဲ့ပေါင်းနေဆိုတော့ potential အဓိကတော့သူအဲ့လိုမျိုးတွက်နေရတယ်ကြည့်ရတာဒီ end date ကိုတိဖို့ထင်တယ်သူ end date တွေတိတော့ပိုကောင်းတဲ့ပုံစံမျိုးပဲဒါတော့ detail ဆန်တွက်တယ်ဆိုတော့ဒီလိုမျိုးတွက်တဲ့ company ရရင်တော့လားဒါပေမဲ့ဒီဟာအကုန်လုံးတွက်မဲ့ဟာတွေအမှန်မှန်တော့ဒါ project ဒီ software ကလောက်အောင်မယ်ပေါ့နော်ဒီကကိုယ့်ရဲ့တောင်းကို activities ကိစ္စတွေဘယ် activity တွေလုပ်မယ်ဆိုတဲ့ကိစ္စပေါ့နော်ဒီဟာလေးဆိုမှ supply buying supply တို့ hiring worker အဲ့ဒီအကုန်လုံးကဒါ web breakdown ဆိုတဲ့ထဲမှာကို break လုပ်တာပြီးသားဟာလေးတွေပေါ့နော်ဒီ web breakdown ဆိုတဲ့ဟာလေးဒီမျိုးတစ်ခု relationship ကိစ္စကိုလည်းသူထပ်တွက်မယ်ထပ်တွက်ပြီးတော့မှဒီမျိုး network diagram ဆွဲမှာဆိုတော့အဓိကဒီ web breakdown ဆိုတဲ့ကိစ္စကိုအရင်ဆုံးလုပ်ရမယ်လုပ်ပြီးတော့မှထွက်လာမယ့်ဟာလေးကိုပြန်ပြီးတော့ software ထည့်ရမယ်ဆိုတဲ့သဘောလေးဆိုတော့လေဒါလေးကအနည်းဆုံး community တွေမြင်အောင်လို့သူနည်းနည်းပြောပြတဲ့ပုံစံမျိုးပေါ့နော်ခုနကဒီ successor ကိစ္စတွေ predecessor ဘာတူလဲကိစ္စတွေပေါ့နော်အဲ့လိုပုံစံမျိုးလေးကဲဒီ critical part ကလည်းခဏခဏပြင်မှုတယ်ပေါ့နော်ဒီ critical part မနေ့ကတနေ့ကလည်းတစ်ချက်ဝင်ကြည့်လိုက်သလားလို့အမှန်ဆိုတော့သူကသူ့ရဲ့ definition ကအစဆုံး definition တစ်ခုလည်းဖွင့်နိုင်ပါတော့သူနှစ်ခုပြောတာတွေ့sorry အဲ့ခုနတစ်ချက်နည်းနည်းကြော်တာများပါ sorry ပါနည်းနည်းလေးသူအောက်မှာ definition နှစ်ခုရှိသလားတော့ okay ဒါလေးသူအဓိကကတော့ critical part ကိုရှာတယ်ဆိုတာအချိန်နည်းနည်းနဲ့မြန်ပြီးနိုင်တဲ့ဟာလေးပေါ့နော်အချိန်အခုဒီမှာဆိုရင် the part which maximum amount of time it take to get အဲ့ဆို minimum amount of time ဟုတ်လားအမှန်ဆိုရင်ဒီမှာဆိုရင်သူ minimum maximum amount of time လို့ပြောတယ်ဒီမှာဆို minimum amount of time လို့ပြောတယ်ဘယ်ဟာဘယ်လိုဖြစ်နေလဲခဏလေးနော်အဲ့မှာသူကွာတာလေးရှိတယ်ဒီမှာဆိုဟုတ်လားmaximum ဆိုတာကျတော့သူက to get from the start to finish of the project တဲ့သူကဟိုဒီ start ကနေပြီးတော့ project ရဲ့ start ကနေ finish ပေါ့နော်ယူမဲ့ maximum amount of time or the minimum amount of time the project will take ဆိုတာတော့ဘာလောက်ခိုင်းတာ maximum ရော minimum နှစ်ခုစလုံးလောက်ခိုင်းတာလားသူ contradict ဖြစ်နေတယ်ဒီစီတော့ပြုံးနေကြည့်လိုက်တာအမှန်ဆို critical part ကသူအမေပတ်တွေတော့အများကြီးရှိမယ်ပေါ့နော်တချို့ part တွေကတော့အမေအချိန်တူနဲ့ရမယ်တချို့ part တွေကတော့အချိန် minimum အမှန်ဆို critical part ကအမှန်ဆို minimum ကိုရှာတာမျိုးလည်းထင်တာပဲပေါ့နော်ပုံမှန်6ရက်ကြာမယ့်ဟာကိုတခြားဒီထက်တိုအောင်လုပ်လို့မရဘူးလားဆိုရင် critical part solution တွေရှာကြရတယ်ပေါ့နော်အဲ့လိုမျိုးတွေသတိထားမိသလားဒါလေးကသူကဒီနေ့ပြည့်ပြည့်လေးပြန်နားထောင်ကြည့်အောင်သူဒီမှာဘာကိုပြောချင်လဲဆိုတာလေးကိုနော်တိတ်ပြီးတော့ရှုပ်သွားနေများ information နဲ့များဘာကိုပြောချင်လဲမသိလားThe activities which have zero float are on the critical path. Remember, we've been using the critical path method. The critical path is the path which is the maximum amount of time it takes to get from the start to the finish of the project. And therefore, it's the minimum amount of time the project will take. It will. နားရကြလားအဲ့ဒါဆိုတိတ်နားမလဲဘူးပြောရင်သူကပြောချင်တာအလောက်ကြာယူတော့မှအမြန်ဆန်နဲ့ပြီးသွားမယ်ဆိုတဲ့အထာလေးပေါ့သူပြောတဲ့ပုံစံပိုရှုပ်ပါတယ်မင်းဆို critical part ကပုံမှန်ဆိုရင် shortest time ကိုရှာတဲ့ပုံစံမျိုးပေါ့နော်အဲ့ဒါနော်တစ်ချက် Google ကြည့်လိုက်ချက်ကြည့်အောင်နည်းနည်းလေးအရင်ဆုံးလေးပေါ့2020 project management ဆိုတော့ကဘယ်လိုဖြစ်လို့ connection slow ဖြစ်နေပါလဲပြီးခံကြပါလို့နည်းနည်းပေါ့နော်စိတ်ရှည်ကြပါလို့ early start duration early finish okay activities okay ဒါ flow ပေါ့နော် late ဒီနှစ်ခုရဲ့ flow ဒီဟာလေးခုနမြင်ရတဲ့ဟာလေးဆိုတော့ဒီတိုင်းလေးသွားတယ်ပေါ့နော်ဒီလိုထွက်လာတယ် critical part ကိုကြည့်ရအောင်ဒီပတ်သွားလို့ရမယ်ဒီလိုသွားလို့ရမယ်မတွေ့လိုက်ပါလားမကြောက်မမဘာပြောမလဲအတန်တုံးနေပြောမပြော LS ရဲ့ screen ကိုလိုက်ပြီးတော့ဖတ်ကြည့်နေတာအဲ့ဒါပြည့်သွားကြည့်အောင်နော်ဒါကတော့ခုန network diagram ပေါ့နော် back pass ကိုတုံးထားတယ် forward pass ကိုတုံးတယ်အဲ့မဲ့မှာ critical အကြောင်းလို့လား critical ကိုမပါလာဘူး critical ဘက်သူအဲ့ဒီခုနဒီဟာကိုကြည့်ရတာ sorry ဒီဟာကိုကြည့်ရတာသူခုနဒီ network diagram အမှန်ဆို critical path ကို analysis လုပ်ဖို့ထင်တယ်သူဘယ်မျိုးဆွဲထားတာလေဒီမှာသူပြောတဲ့အရာဆိုရင်တော့ forward path လုပ်မယ်backward path လုပ်မယ်ဆိုတော့ခုန information မှာပဲသူပြောသွားတယ်
နော်ဒါလေးတစ်ချက်ခုနပြောရတဲ့ဟာလေးဒီဟာလေးဆိုရင်ဒါ line တစ်ခုပေါ့နော်ဒီလိုမျိုးသွားရရတယ်ဆိုတော့က Okay တိတ်ပြီးတော့အခုဒီနားမလဲသေးဘူးပေါ့နော်ဖတ်လိုက်နော်ဒီဟာ resource ကခုနကနဲ့တော်တော်လေးစင်တူရိုးမှာတော့ဖြစ်တယ်တိတ်ပြီးတော့တိတ်မသိလာဘူးသူပြောချင်တာ Okay နောက်တစ်ခုတော့ကြည့်တာပေါ့နော်ဘာမှန်တော့တိတ်မသိသေးဘူးcritical back ကပုံမှန်ဟိုတနေ့က diagram လေးအရာဆိုရင်ပုံမှန်တိုင်းပြောရရင်အလောက်ကြီးအထင်အများကြီးကြာမယ့်ပုံစံမျိုးတော့မဟုတ်ဘူးเนาะ minimum တော့လက်ဆိုတာပို့ပြီးတော့စိတ်တွေရောက်တယ်ဒီ minimum amount of time project ကိစ္စကို and therefore it's able to remedy this much. Sorry. If an act အဲ့နော်ဒီဟာလေးရောက်ပြီဆိုတော့တစ်ချက်ကြည့်အောင် Okay minimum တစ်ချက်ကြည့်အောင် blah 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 Okay ဒါလေးတွေက text တွေပေါ့နော်ဒါလေးတွေကဒီလိုမျိုးတွေပဲလေးကဘိုးတော်မစ္စတယ်ရှင်းလာတယ်ဒီဟာလေးခုနကလည်းဆို wow breakdown ဆိုတဲ့ခြားလေးလောက်တာတဲ့ text လေးပေါ့နော်ပြီးရင်ဒါလေးတွေကဒီဟာလေးတွေကဒီမှာ depend လုပ်နေရတဲ့သဘောလေးပေါ့နော် Okay critical path analysis ကဒါလေးပေါ့နော်ဒီ diagram လေးသူဆွဲထားတဲ့ဟာလေးခုန Gantt chart ကိုသုံးထားတယ်ပြီးတော့ဒီဟာဆွဲပြီးတော့ dependency path ကိုရှာတယ် Okay resource ကဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဒီဟာလေးအဲ့လိုမျိုးရှိနေပြီးတော့ critical path ကိစ္စပေါ့နော် calculating your project ကအဲ့လိုမျိုးဘယ်လောက်ကြာမလဲဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော် career or blah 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 choose a new blah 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 Okay change အဓိကအဲ့ဒါဆိုဒီ timeline ပါပဲ timeline လေးသူကလုံးဝ short တဲ့ short အသိအစဖြစ်သွားအောင်သူပြောတဲ့ပုံစံမျိုးလေးပါပဲနားရတယ်လို့ပေါ့နော်ဒီမှာလေရှာတွေ့ရတခုကကြတော့နော်ရှာတွေ့ရတခုကကြတော့ဒီ project တစ်ခုမှာပေါ့နော် critical path ဆိုတာတော့ဘာကိုပြောရလဲဆိုတော့ longest distance ကိုပြောတာ longest distance between start and finish ပေါ့အဲ့တော့ဒီ longest distance ကိုအရင်ရှာလိုက်ပေါ့ဒီပထမအဆုံးလောက်ရမယ့်အဆင့်ကနေပြီးတော့နောက်ဆုံးပြီးရဆိုတဲ့အဆင့်အထိကိုအရှည်ဆုံး longest distance ကိုရှာလိုက်အဲဆိုလို့ရှိရင်ဘယ် test တွေပြီးမှပြီးသွားမယ်ပေါ့နော်အဲ့ဒါဆိုအခုဒီမှာဆိုလို့ရှိရင်ကွာဒီမှာ hiring worker နဲ့ buying supplier ကနေစလိုက်တာသူက cleaning stage မှာပြီးရမှာဆိုလို့ရှိရင်အရှည်ဆုံးပေါ့နော်တွားရမယ့်ဥစ္စာဆိုလို့ရှိရင် longer distance ကိုအရင်ရှာလိုက်ပေါ့ရှာလိုက်လို့ရှိရင်သူကအကယ်၍ဒီ critical path ကို determine လုပ်ပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ project ကိုကောင်းကောင်းမြင်သွားပြီဘာလို့လဲဆိုတော့အစအနေအဆုံးဒီကို project ကဘယ်လိုသွားနေတယ်ဘယ်လိုမျိုးအချိန်ကြာမယ်ဆိုတာကိုကောင်းကောင်းမြင်သွားပြီအဲ့ကြတော့အရင်ဆုံးသူကဘာအဲ့ critical path ကိုရှာဖို့အတွက်ဆိုလို့ရှိရင်သူကဒီ critical path method ဆိုတဲ့ဟိုဟာကိုသုံးလိုက်တယ်ပေါ့နော်အဲ့ဒီ method ကိုသုံးပြီးတော့ကြတော့ရှာလိုက်တယ်တဲ့အဲ့ဒါဆိုလို့ရှိရင်သူကအဲ့လိုမျိုးရှာလိုက်ပြီးတော့ကြတော့ဘာပြန်ထုတ်မှလဲဆိုလို့ရှိရင်အနည်းဆုံးအချိန်the least amount of time necessary to complete each step with the slack ကလည်းအနည်းဆုံးဖြစ်ရမယ်တဲ့သူကအဲဒါဟိုအရင်ဆုံးပေါ့နော်သူကခုနပြောရ maximum နဲ့ minimum နှစ်ခု꿰နေရကြသူက start ကနေ finish ထိကို maximum ကိုအရင်ရှာလိုက်ပြီးတော့မှဒီ project အတွက်ကိုအနည်းဆုံးအချိန်ကိုပြန်ပြီးတော့တွက်ထုတ်ပေးရမှာအဲ့ဒါကိုcritical path method လို့ခေါ်တာပေါ့အဲ့လိုမျိုးပြောချင်တာသူကြည့်ရသူအဲ့ဒီနှစ်ခုကိုသူအရင်ဆုံးရှာပြီးတော့မှ analysis လုပ်နေဆိုသဘောလေးဖြစ်ပါလိုက်မယ်အဲ့ဒီတော့အရင်ဆုံး maximum အရင်ဆုံးရှာပြီး analysis လုပ်ပြီးတော့မှဒီဟာ short တဲ့ short အောင်ရှာတဲ့ပုံစံမျိုးလုပ်တာဖြစ်ပါလိုက်မယ် critical path okay interesting ပါသူမှတ်သက်လေးရကြတော့ဒီ critical path diagram ဆိုတော့ network diagram ဒီ networking မှာသုံးတယ်ဆိုတဲ့သဘောမှရှိတယ်တော်တော်လေးဒီဟာလေးတော်တော်လေးမြင်နေဘူးနေကြောက်မှမြင်ဘူးနေတယ်ဒီဟာလေးခုနဒီ slack ကိစ္စ flow နဲ့ slack ကတူတူပဲဆိုရင်တော့ तू ကဖြစ်နိုင်လို့ရှိရင်တော့ဒီ flow နဲလေကောင်းလေဆိုပြီးတော့လေ तू ပြောသွားတယ်ပေါ့နော် if activity have a flow it must be or it must as a plan or you risk running late ပေါ့နော် तू ပြောသွားတယ်တကယ်လို့ zero flow ဆိုရင်ကောင်းတယ်လို့ကသိပြီးတော့မပြောသွားဘူးပေါ့နော်နောက်တစ်ခုရှိပါသေး flow နဲ့ပတ်သက်ပြီး तू ပြောတာတစ်ချက်လေးဒါနောက်တစ်ခုက quality ပဲရောက်သွားပြီပေါ့နော်ဒီ quality ကိစ္စကခုနကလဲဆိုတော့နောက်ဆုံးလေးကသတိထားမိတာ quality ကဖြစ်နိုင်လို့ရှိရင် project စကလေးက acceptance criteria ဘာဖြစ်လဲဆိုတာလေးကိုသိချာလေးစမ်းစစ်တာပေါ့နော်ဒီဟာကတော့ complete လို့ပြောလို့ရတဲ့ဟာမျိုးဘယ်လိုမျိုးထင်မျိုးဆို complete ပြောလို့ရတယ်ဒီ quality ကလည်းကိုက project စကလေးစပြီးစဉ်းစားရမယ့်ကိစ္စဖြစ်ပါတယ်ဆိုတဲ့အကြောင်းလေးပေါ့နော်သူတစ်ချက်ပြောသွားကို product မှာဆိုရင်
မှာဆိုရင် तू ကဒီ project charter စပြီးတော့ရေးခဲ့ရပါတော့เนาะဒီ customer ကိုဒီဟာကတော့ကို customer ဖြစ်ကို sponsor ကိုပဲဖြစ်ဖြစ်ပေါ့เนาะငါတော့ဒီ project ကိုပြီးသွားပါပြီဆိုတာလေးနေရာဦးနှစ်ဖက်သားလက်ခံတဲ့အခြေအနေမျိုးပေါ့เนาะ criteria တွေဘယ်ဟာပါလဲဆိုတာလေးတေချာလေးသတ်မှတ်ဖို့ तू ပြောတဲ့ဆိုတဲ့သဘောလေးပေါ့เนาะဖြစ်နိုင်လို့ရှိရင်အစရလောက်ပေါ့เนาะဒီနောက်မှာ project ပြီးတော့မှအဲ့လိုမျိုး scope တွေ define လုပ်တဲ့အစခဲရပေါ့เนาะကြိုပြီးတော့ဒီကိစ္စကိုလုပ်ထားပေါ့เนาะကို quality က customer တွေက expected လုပ်နေတယ်ဆိုတဲ့ကိစ္စလေးပေါ့ကိုကတော့အဲ့လိုမျိုးဘယ်လောက်ပါဆန်ပဲကိုကတော့အဓိကလုံနိုင်နေပေါ့နော်ကိုရဲ့ man power အရသူတို့ပေးရဲ့ budget အရဆိုတာမျိုးလည်းရှိနေလေဒီ bus ကလုံးဝ free ဖြစ်ရမယ်ဆိုတာမျိုးဆိုတာတဲ့ okay 95% bus ကပြဿနာမရှိဘူးပေါ့နော်အဲ့လား bus free ဖြစ်ရပြီဆိုတာမျိုးလေးပေါ့ဒါမျိုးလေးတွေကကြတော့ဒီ acceptance criteria မှာပါတဲ့ဟာမျိုးလေးပေါ့နော်အဲ့လိုဆိုတော့ဒါက example လေးပေးရတဲ့ကိစ္စပေါ့နော် test တွေလုပ်တဲ့ကိစ္စ review လုပ်တဲ့ကိစ္စတွေဒါကကြတော့ user acceptance test နဲ့ပတ်သက်တဲ့ဟာလေးပေါ့နော်ပုံမှန်ဆိုရင် company မှာဆိုရင်လုပ်တာကြတော့ဒီ project ပြီးသွားရင် user တွေနဲ့ user acceptance လုပ်တယ် user တွေက acceptance လုပ်ပြီးတော့ sign ထိုးရင်တော့ဒါပြောချင်တာ company ကဒီ project က complete ဖြစ်ပြီဆိုတဲ့သဘောလေးကိုပြောလို့ရတယ်ပေါ့နော်ဒီဒါလေးကဒါက quality နဲ့ပတ်သက်တဲ့ဟာလေးတစ်ချက်ကို completion ကဘယ်လိုဖြစ်တယ်ဆိုတဲ့အကြောင်းလေးကိုနည်းနည်းသိအောင်လို့သူပြောရတဲ့သဘောလေးလို့ပြောလို့ရပါတယ်လို့နော်မတ်တော်ဘာထပ်အပ်ချင်နေတယ်အမထည့်တော့ပါဦးကဲပါအဲ့ဒါဆိုဒီဟာကိုဒီနေ့ဒီဗီဒီယိုလေးဒီမှာပဲရက်မယ်ဒီနော်အဲ့ဒါ recording stop လုပ်လိုက်ပါမယ်လို့ကဲပါကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်